မြင်ရလားမသိဘူးတစ်ချက်ဟုတ်ဟုတ်မြင်ရပြီရှင်ဟုတ်မြင်ရတယ်ဟုတ်ဟုတ်ဒီကျွန်တော်အဓိကဆရာမဒီဟိုပေါ့ဒီအသက်9နှစ်အောက်ကလေးပေါ့နော်တည်ဆုံးနှုန်းနဲ့ဒီကာဝယ်ဆေးနဲ့ကာဝယ်vaccination ကာဗာဖြစ်တဲ့ဟာနဲ့ကိုရှင်ပြီးတော့လုပ်ထားတာပေါ့နော်ဒီဟုတ်ပြပြအဖြစ်ဒီကလေးတည်ဆုံးတဲ့အပိုင်းမှာအကြောင်းရင်းတွေကတော့အများကြီးရှိတယ်ပေါ့နော်ဒီအာဟာရနဲ့ပတ်သက်တာတို့နောက်ကဒီကိုယ်ဝင်လားမစေဘဲနဲ့မွေးတာတို့ဒါကျန်းမာရေးကျန်းတဲ့စောင့်ရှောက်မှုတို့ဒါမိခင်ရဲ့နောက်ခံတို့စသဖြင့်အများကြီးတော့ရှိတာပေါ့နော်ဒါပေမဲ့ဒီထဲမှာကျွန်တော်ကဒီကလေးတည်ဆုံးမှုနှုန်းနဲ့ဒီကာဝယ်ဆေးကာဗာဖြစ်တဲ့ဟာပေါ့နော်အဲ့နှစ်ခုရဲ့ relationship ကိုချိတ်ကြည့်ရပါတော့အဲ့ဒီဟာလေးနဲ့ကျွန်တော်လုပ်ထားတာခင်ဗျကျွန်တော် ဟုတ် dashboard မှာကျွန်တော် sheet 3ခုလုပ်ထားတယ်ပထမတစ်ခုကဒီ ASEAN overview ဆိုပြီးတော့ပေါ့နော်ဒီ ဟုတ် ASEAN overview မှာဒီအဓိကကျွန်တော်ဒီဟိုဒီကက်အနေနဲ့ဒီ3ခုပြထားပါတော့ဒီပထမတစ်ခုကဒီ ASEAN data တွေမှာရှိတဲ့တိုင်းနိုင်ငံချင်းစီရဲ့ဒီပြည့်မြတ်ဒီဒီလူသက်တမ်းပြီးတော့နောက်တစ်ခုဒီကလေး9နှစ်အောက်ကလေးဒီပြည့်မြတ်တည်ဆုံးတော့ပြီးတော့ရင်နောက်ကကာကွယ်ဆေးပေါ့နော်ကာကွယ်ဆေးဆိုတဲ့နေရာမှာစုစုပေါင်းကာကွယ်ဆေး9မျိုးပါတယ်ခင်ဗျာဒီပိုလီယိုတို့ဒီဝက်သက်တို့စသဖြင့်ဒီစုစုပေါင်းကာကွယ်ဆေး9မျိုးရဲ့ဒီပြည့်မြတ်ဒီ9ခုတော့ကျွန်တော်ပေါင်းလိုက်တယ်ဒီချက်ဒီ measure တစ်ခုရေးလိုက်တယ်ပေါ့နော်ဒီမှာကျွန်တော် measure တစ်ခုရေးလိုက်တယ်အဲ့မှာ9ခုပေါင်းလိုက်ပြီးတော့အမှ9နဲ့စပလိုက်တာတစ်ချက်ဒါပြည့်မြတ်ဟုတ်ပါနော်ဟုတ်အဲ့ဒီဒီဟာလေးရယ်အဲ့ဒီဒီတစ်ခုပေါ့နော်နောက်တစ်ခုကျွန်တော်ဒီမှာကဒီ slicer အနေနဲ့နှစ်ကိုပြပေးတာပေါ့နော်ဒီ year slicer အနေနဲ့ဒီဟုတ်ဒီသူကတော့ data ကတော့1930ကနေ2023ထိပြထားတာပေါ့နော်တစ်ချက်ဒီမှာဒီဒါပေမဲ့တချို့ကာကွယ်ဆေးတွေကျတော့1980ဝန်းကျင်စသဖြင့်အဲ့နောက်မှာတော်တော်စုံလာတာပေါ့နော်အဲအဲ့ဒီဟာဆိုတော့အခုဒီမှာတော့ကျွန်တော်ပြန်တော့ပြထားတယ်တစ်ချက်ဒီမှာအကောင်းဆုံးအနေနဲ့တွေးသလောက်ဒီဒီစင်ကာပူကတော့အကောင်းဆုံးပေါ့နော်ဒီပြလူသက်တမ်းရောနောက်တစ်ခုဒီကလေး9နှစ်ယောက်ကလေးတည်ဆုံးနှုန်းမှာရောပြီးတော့ရင်ဒီကာကွယ်ဆေး coverage ဖြစ်တဲ့အပိုင်းမှာရောစင်ကာပူကတော့အမြင့်ဆုံးပေါ့နော်ဒီကလေးတည်ဆုံးမှုအမြင့်ဆုံးကတော့ကျွန်တော်လာအိုနဲ့မြန်မာနဲ့ပေါ့နော်ဒီအဲတည်ဆုံးမှုနှုန်းအရှိတုန်းကစမြင့်တယ်ပေါ့နော်ဟုတ်ဟုတ်ဒီမှာအဲဒီမှာကျတော့ဒီမြင်တာအောင်လို့ဒီလိုမျိုးလေးတော့ပြထားပါတော့တစ်ချက်ဒီဟုတ်ဒါ child mortality rate နဲ့ပတ်သက်ပြီးတော့ဒီမှာမြေပုံ map လဲထည့်ကြည့်လိုက်တယ်ပေါ့နော် map ထည့်ရတော့နည်းနည်းတော့စတော့တိုင်းပတ်တယ်တစ်ချက်ဒီ ဟုတ် option ပဲရွှေ့ပဲ အော် preview သွားဟုတ်ဟုတ်လောက်ရတယ်တချယ်ဟုတ်ဟုတ်တချယ်ဟုတ်ဒီ map လေးထည့်ကြည့်လိုက်တယ်ဒီကောင်ကတော့ဒီ life expectancy ranking ကိုတော့ပြကြည့်ပေးတာပေါ့နော်ဟုတ်ဒါကဒီဒါပထမရှိမှာပြင်ထားတဲ့ဟာလေးပါခင်ဗျဟုတ်ဟုတ်ဒီအဲဆိုပထမရှိရဟုတ်အောင်တစ်ချက်comment ရင်ပေးလိုက်မယ်နော်ဟုတ်အဲ့တော့အဲဟုတ်ဆိုတချယ်ဟုတ်တော့အခုဒီမှာကျတော့ဒါပြောဆိုတာ overview ပေါ့နော် overview အနေနဲ့ဒီအာဆီယံရဲ့ဒီအဲအသက်9နှစ်အောက်ကလေးတွေတော့ရဲ့အနေအထားကိုကြည့်တဲ့ dashboard ပေါ့နော်အဲ့တော့အဲဆိုတော့အခုတို့တွေအနေနဲ့ဒီကနေမှပထမဆုံးဘာဆွဲထုတ်ကြည့်လို့ရလဲပေါ့အဲ့တော့အဲ့မှာdashboard တစ်ခုကိုပြတဲ့ချိန်မှာ overview ပြတဲ့ဥစ္စာရဲ့ detail ပြရဲဆိုရဲဒါသွားတာပဲပေါ့နော်အဲ့မှာအခုဒီကနေမှဘာပြောလို့ရလဲပေါ့ပါကြည့်လို့ရမလဲပေါ့နော်အဲ့ဒါမျိုးအရင်ဆုံးဒါထည့်ထားရဲပေါ့နော်ထည့်ထားရမှာအခုကlife expectability ကတော့ဘယ်လောက်ပေါ့နော် child mortality ကဘယ်လောက်ဒါ vaccine တော့ကဘယ်လောက်ပေါ့နော်ဒါတွေကတော့ထည့်ထားရတာ average range နဲ့ထည့်ထားပြီးတော့ထည့်ထားတာပါတယ်အဲ့တော့အဲ့မှာနောက်ထပ်ပို့ပြီးတော့ပေါ့နော်overview ပေးမဲ့လဲပဲပေါ့နော် overview လို့ပြောတဲ့အချိန်မှာကြာတို့တွေကဘာဝဖြစ်လို့ရသေးလဲဆိုတော့နောက်ထပ်ဒါအခုစောနာကနောက်ထပ် page တစ်ခုတော့ change လိုက်တယ်ပေါ့နော် vaccination and mortality ကိုတော့ change လိုက်တယ်အဲ့မှာတော့ sizer လေးတစ်ခုတို့တွေးလိုက်တယ်ဖြတ်ကနေမြင်လိုက်တယ် country ရဲ့ဥစ္စာကိုရွေးထားတဲ့ဟာပါတယ်ဟုတ်တယ်ဟုတ်ဟုတ်တချယ်ဟုတ်ဟုတ်အဲ့တော့အခုဒီ ဟုတ် overview မှာလဲတို့ဆိုတာ overview လို့ပြောလိုက်တဲ့အချိန်မှာဟုတ်ဟုတ်အာဆီယံ10နိုင်ငံဒီမှာတော့10နိုင်ငံလား9နိုင်ငံလားတော့မသိဘူးဘယ်လောက်လောက်ထားလဲအာဆီယံဟိုကကျွန်တော်10နိုင်ငံလောက်ထားတနေယ်ချယ်လေး6 8ဟုတ်10နိုင်ငံဟိုကโอเคโอเคဟုတ်ဟုတ်ပါတယ်တီမောတွေပါပါတယ်ဟုတ်ကဲ့ဟုတ်ကဲ့တီမောပါပါဟုတ်အတီမောကရင်အာဆီယံမကိုကိုပါဘူးတချယ်မပါဟိုတော့ဘူးလားကိုတီမောလက်စတိန်မပါတော့ဘူးလားတီမောလက်စတီဟိုပါပေါ့ရထားတဲ့ ဘာ data ဖြစ်သွားလဲတစ်ချင်2023ထိ data ပဲရတာပေါ့နော်အဲ့တော့အဲ့ဒီအချိန်မှာတီမောလက်စတီအာဆီယံ join တဲ့ချိန်ကဒီအာ2023နောက်ပိုင်းဖြစ်သွားနောက်ပိုင်းတာဆိုတော့မှာပါတာဟုတ်ဟုတ်ဟုတ်အဲ့ရဆိုတော့သူ့အဲရဲ့ data ရဖို့မလွယ်လို့တစ်ချက်ဟုတ်
ဟုတ်ကဲ့ဟုတ်အဲ့တော့ဒီ10နိုင်ငံရဲ့ဥစ္စာဒါထည့်ထားရပါတော့เนาะအဲ့မှာအခုoverview ကတော့ဟုတ်တယ်ဒီ10နိုင်ငံလုံးလို့ပြောရဲဆိုတဲ့ဟာမှာအခုဒီရင်ဆိုနောက်ထပ်ပိုကောင်းတဲ့design ဖြစ်ဖို့ပေါ့เนาะပြီးတော့ကြည့်နိုင်တဲ့တခါတည်း decision ကြည့်လို့ရမယ်ဟာပေါ့เนาะအဲ့ရအတွက်じゃဘာသွားကြည့်လို့ရလဲဆိုဒါကတော့တို့ကအခုဒါကတော့အောက်ကချက်တွေကိုပြပြီးတော့ဒါစင်ကာပူကတော့ rate အကောင်းဆုံးလို့ပေါ့เนาะအဲ့တော့အဲ့လိုမျိုးဒါပြောခဲ့တဲ့ဥစ္စာမှာတို့ကတနိုင်ငံချင်းပဲကြည့်ချင်တာ နော်အခု average range ပါ average range မှာစင်ကာပူကအကောင်းဆုံးလို့ပြောလိုက်တဲ့အချိန်မှာတို့ကဘယ်ဟာကိုကြည့်ပြီးတော့ပြောလို့ရမလဲပေါ့နော်အဲ့လိုမျိုးဆိုတော့ဘာထပ်ထည့်လို့ရသေးလဲဆိုတော့ slicer ကို country slicer တခုထပ်ထည့်လို့ရသေးတယ်ဟုတ်ဟုတ်ဟုတ်ဆရာဟုတ်ဒါပေါ့ကြတော့ဟုတ်ကဲ့ဒီဘက်ကကြီးမဲ့ user အတွက်ပေါ့နော်ကြီးမဲ့ user တွေအတွက်ကကြတော့ဒီ slicer တာပါတယ်ဆိုတော့ပိုကောင်းတဲ့ဥစ္စာဖြစ်မှာပေါ့နော်ဒါဆိုအောက်မှာကဒါတစ်ခုချင်းစီလောက်ထားတဲ့ချိန်မှာcountry like ကြီးအကုန်လုံးလောက်ထားတယ်ဒီမှာ average like expectability expectancy ကိုကြတော့ဒီအဲမှတ်နဲ့ပြထားတယ်နော်အဲ့ဒီမှာပဲတို့ကထားပါတော့country slicer တခုထည့်လိုက်လို့ country slicer တခုရွေးလိုက်တယ်ပေါ့နော်ရွေးလိုက်တယ်ဆိုတဲ့ဥစ္စာတွေဆိုသူ့ရဲ့ဒီ country ပဲ highlight ဖြစ်သွားမယ်ဟုတ်နော်အဲ့လိုမျိုးဒါဖြစ်ရမှာပေါ့နော်အခုဒီမှာကျတော့သွားကြည့်လို့တော့ရတယ်တို့တွေကဒါကြတော့ဘာအတွက်တည့်ရသူရှိမလဲဆိုတော့dashboard လုပ်တဲ့သူအနေနဲ့ကကြတော့အခုအောက်က yes ဟုတ်တယ်အဲ့မှာပဲတို့ကဒါသွားပြီးတော့ click လိုက်လဲဒါရတယ်အဲ့တော့ဒါကကြတော့ဘယ်သူကပဲတည်ရလဲဆိုတော့ဒီလိုမျိုးအာဗာလဲအဲ W ဟိုပါပေါ့နော်ဒီ Power BI ဘက်ကိုလုံးနေတဲ့သူကဒါသိနိုင်မယ်အဲ့တော့ click ချင်တော့ဒါပေမဲ့တို့ကကြတော့တခုတည်းပဲတည်တံ့သိချင်တာအဲ့လိုမျိုးဆိုတဲ့အချိန်ကြရင်တော့slider လေးတစ်ခုပါရင်တော့ပိုကောင်းတာပေါ့နော်နောက် page မှာじゃပါနေရယ်ကွယ်ဟုတ်တယ်ဟုတ်ဟုတ်ကဲ့ဆရာနောက် ဟုတ် page မှာနောက်ပါတယ်ပြီးမှပါတနော်နော်ဟုတ်ယ်ဆရာပါတယ်ဟုတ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 ်အဲ့တော့နောက်ပြီးတော့ရီးယား slider ပေါ့နော်အဲ့ရရီးယား slider လေးမှာပိုကောင်းတဲ့ဒီဇိုင်းလေးဆိုရင်တော့နောက်ထပ်ဘာဒီဇိုင်းလေးသုံးလို့ရလဲဒါထပ်ပြီးတော့ explore လုပ်ကြည့်ပေါ့နော်အဲ့ဒါလေးဆိုရင်တော့ဒီမှာဒီဇိုင်းကဒါလေးဆိုရင်အခုကကြတော့အရန်ကြီးတိတ်မလှဘူးပေါ့နော်အဲ့ဒီမှာတို့တွေဘာလုပ်လို့ရလဲဆိုကလန်ဒါလေးတွေလုပ်လို့ရတယ်လေပါသေးတယ်ရှိသေးရဲ့ပေါ့နော်အဲ့ဒါကတော့ဒါကတော့တို့ကဒါ review ပေးတာ comment ပေးတာနောက်ကိုရဲ့dashboard အရာပြန်ပြီးတော့ဗာလဲ improvement ဖြစ်အောင် enhance ပေါ့နော် enhancement ဖြစ်အောင်ဒါထပ်လုပ်လို့ရတယ်နော်အခုဒီမှာကျတော့ဒါ slider ကိုရွေးမယ်ဆိုအခုဒီ1991ကိုတို့က click လို့ရလားဟုတ်ဆရာကျွန်တော်ကြည့်ရ1991တာကိုဟုတ်ဟုတ်ဒီကောင်လေးပဲရွှေ့မရလို့အဆင်ပြေဘူးတယ်ဆရာဟုတ်တယ်ဟုတ်အဲ့ဒီ slide ဟုတ်သွားပဲရွှေ့လို့ရနေတာဟုတ်ဟုတ်အဲ့ချိန်ကျရင်ကိုတို့ကတော့ကျွန်တော်ကကြည့်ကျင်တာကဒီရီးယားအတွက်ပဲဒါကြည့်လို့ရနေတယ်ဆိုရင်တော့ကျွန်တော်ရီးယားလိုက်ပဲကြည့်မှာပေါ့နော်2023တို့2024တို့2026ဒါရဲ့ data ရှိသလောက်ကိုဒါပြမှာအခုဆို2023ထိပဲပါတယ်ဟုတ်1935လားဘယ်လောက်လဲ1930လားမသိဘူးတွေးလိုက်အဲ့တော့အလောက်ကနေ TTR ပါနေတယ်ဆိုတော့တို့ကအခုဒါဆိုရင်ကျွန်တော်ကအဲ့ရှေ့ရအကုန်မကြည့်ချင်ဘူးပေါ့နော်မကြည့်ချင်တော့ဘူးကျွန်တော်2023ပဲကြည့်ချင်နေဆိုရင်ကောဘယ်လိုအောက်က slide တာဘယ်လိုရွှေ့ရမလဲဟုတ်အဲ့လိုပေါ့နော်โอเคဟုတ်ဟုတ်အဲ့တော့ဒါဆရာဟုတ်အဲ့တော့အဲ့ဒီမှာရွေးလို့ရရ range ပေါ့နော် range ရွေးလို့ရနိုင်တယ်ဆိုတဲ့ဥစ္စာကိုဒါ design enhancement ပြန်လုပ်လို့ရတယ်နော်ဟုတ်ဒါကတော့feedback ပေးလိုက်တာဒီ page တော့ဟုတ် โอเคဟုတ်အဲ့တော့နောက်ထပ်ဟုတ်ကဲ့ပါသွားလို့ဆရာရတယ်ဟုတ်ဟုတ်ဟုတ်ဒီဒီ vaccination and modality မှာတော့ဆရာဒီ ဟု year တ်ကိုတော့ကျွန်တော်ဒီ1980ဆိုပြီးတော့ပဲ limit ပေးလိုက်တယ်ဗောနော်မဟုတ်ဘူးဆိုရင်အာနည်းနည်းလေး तू ကဟိုဟာဗောဟိုနည်းနည်းကမောက်ကမပုံစံမျိုးဖြစ်နေလို့ဒီဆရာဟိုဟုတ်ဟာဗောအာသူက data မှာကဒီဟိုဟာဗော အခုဟိုပါပေါ့ဒီအဲ့ရှေ့ပိုင်းနှစ်တွေမှာဆိုတချို့ကကာကွယ်ဆေးအမျိုးအစားကမစုံသေးတော့ဒီ ဟုတ် average တယ်မှာတို့ကကာကွယ်ဆေးကလာများနေတာပေါ့နော်ဒီချက်များဟုတ်တဲ့အခါမှာအဲ့မှာဒီ modality ကလည်းမြင့်နေတယ်ပြီးတော့ရင်ဒီ vaccination cover ဖြစ်မှုကလည်းနည်းနည်းမြင့်တဲ့ပုံစံမျိုးဖြစ်နေရပေါ့နော်အဲ့မှာကျတော့ဟုတ်ဒီအဲ့ဒီအခြေအနေကိုကျတော့ဒီရှင်းဒီ dashboard နဲ့နေရှင်းပြအောင်မပြည့်စုံဘူးထင်လိုက်လို့ဒီချက်အဲ့မှာဟုတ်ကာဝယ်ဆေးအများစုစုံမဲ့ဒီ1980ပေါ့နော်အဲ့ဒီပြီးခဲ့တဲ့ဒီ240အဲ့ဒီဟာကိုပဲပြန်ယူပြီးတော့ပြလိုက်တာပေါ့နော်တစ်ချက်အဲ့မှာဒီ ဟုတ် scatter chart ရဲ့ဒီအခုဒီဘက်ကဒီ chart လေးရဲ့နှစ်ခုသုံးလိုက်တာပေါ့နော်အဲ့တော့ဒီဘက်မှာဆိုရင်ဟိုအခုဒီ1980ဆိုတဲ့အချိန်မှာဆိုရင်ဒီမှာတစ်ချက်ထောက်ကြည့်လိုက်တယ်ဆိုရင်ဒီ year 1980မှာဒီ average time modality ကဒီ7.90ပေါ့နော်အဲ့ဒီမှာဒီသူ့ရဲ့ vaccination coverage ဖြစ်မှုဆိုရင်ဟိုရှိတယ်ပေါ့နော်ဒီ10.78ရှိတယ်ပေါ့နော်
ဒီမှာဆိုရင်အပြလိုင်းကိုထောက်ကြည့်မယ်ဆိုရင်ဒီအပေါ်မှာဆိုရင် model ဒီတဖြည်းဖြည်းနဲ့ဒီ vaccination coverage မြင့်လာတာနဲ့အမျှဒီ child mortality ကကျလာတယ်ပေါ့နော်ဒီอืม ဒီ2020ဝန်းကျင်ဆိုရင်ဒီပြည့်မြတ်အဖြစ်ဒီ80 vaccination ကျော်သွားတဲ့အများသွားလို့ချိန်မှာဆိုရင်ဟုတ်ဟုတ်ဒီမှာဆိုရင်တော်တော်ကျသွားတယ်ပေါ့နော်ဒီမြင်သာအောင်ဟုတ်လို့ဒီ child mortality ဟို every vaccination coverage မြင့်လာတာနဲ့အမျှ child mortality rate ကျတယ်ဆိုတဲ့ဟာကိုမြင်သာအောင်လို့ဒီကောင်လေးနဲ့ပြလိုက်တာပါနော်တစ်ချက်ဒီဟုတ်ဒီဘက်မှာကျတော့ဒီကောင်ကျတော့သူက playback ပုံစံမျိုးလေးနဲ့ယူကြည့်လို့ရပါတော့ဒီဥပမာအနေနဲ့ဒီကျွန်တော်စင်ကာပူတစ်ချက်ရွေးကြည့်လိုက်မယ်ပေါ့နော်တစ်ချက်ဒီစင်ကာပူရဲ့ဟာကိုပုံစံနဲ့ဒီမှာကြည့်လိုက်တယ်ဆိုရင်ဒီ1980ခုဘယ်ဘက်ချမ်းမှာဆိုရင်ဒီ1.4ပေါ့နော်ဒီဝန်းကျင်လောက်ကနေစတဲ့ဟာပေါ့နော်ဒီ China mortality rate ကဒီ1.4ဝန်းကျင်ရှိတဲ့1.4ဒီ1.4ဝန်းကျင်လောက်မှာဆိုရင်ဒီ data ပြည့်စုံပါတယ်ပေါ့နော်ဒီဘယ်ဘက်ချမ်းမှာဆိုရင်ဒီ average child mortality ကဒီ1.3ဝန်းကျင်ရှိတယ်ဒီ vaccination coverage ကဒီ27.11ရှိရပါတော့ဒီတဖြည်းဖြည်းနဲ့အချိန်ကြာလာတဲ့နဲ့အမျှဒီညာဘက်ချမ်းလေးကိုပေါ့နော်သူကနေသူရောက်လာပါတော့တဖြည်းဖြည်းနဲ့ကြာလာပြီးတော့อืมအဲอืมသူကဒီတနိုင်ငံချင်းစီအလိုက်တော့၎င်းပေါ့နော်တချို့နိုင်ငံအားလုံးရွေးကြည့်လိုက်တော့၎င်းပေါ့နော်နည်းနည်းလှလို့တစ်ချက်အဲ့ဒါနဲ့ကျွန်တော်ဒီဟာကိုရွေးလိုက်တာခင်ဗျဟုတ်အဲ့မှာဟုတ်ဟိုလာလို့ဆိုတာထက်ပေါ့နော်visual တွေကဟုတ်တယ်လာလို့ဆိုတာတော့ရွေးလို့ရတယ်ဒါပေမဲ့တကယ်တမ်းဟို good practice အနေနဲ့ကြတော့ဟိုကိုပြချင်တဲ့ data အတွက်ပေါ့နော် visual ကအကောင်းဆုံးလဲဆိုတဲ့ဟာမှအဆင်ပြေတာပေါ့နော်အဲ့တော့ဟိုလာလို့ဆိုတာတော့ဒါထည့်လို့ရတယ်ဒါပေမဲ့မထည့်တင်ဘူးပေါ့နော်အဲ့ဒါလေးတွေဒါဟိုနောက်ပိုင်းဟိုလုံဟုတ်ရင်းနဲ့လည်းကဲ့ဆရာပိုသိသွားမှာပါဟုတ်ဟုတ်ဟိုသူနဲ့ကိုက်တင့်တော်တဲ့ကိုက်ညီတဲ့ visual ကိုပဲသုံးသင့်တာပေါ့နော်ဟုတ်အဲ့ဒါဒါဟိုဒါဟိုဆိုနာလာလို့ဆိုတာလေးနဲ့ပေါ့နော်ဟုတ်ဒါကတော့ရေကျဲရှိရှိနဲ့တော့ဒါသုံးရင်သုံးလိုက်လိမ့်မယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးကြည့်တဲ့ချိန်ကတော့ဒါဟိုဒီအခုပြောချင်တဲ့story telling လုပ်ချင်တဲ့ data ပေါ်မူတည်ပြီးတော့ပြချင်တဲ့နေရာမှာသုံးသင့်တဲ့ visual လားဆိုတော့ပြန်စစ်ဖို့လိုမှာပေါ့နော်ဟုတ်အဲဒီမှာဟုတ်ကဲ့ဆရာဒါကဟုတ်တခုနော်ဟုတ်အဲ့တော့ဒါလေးကဟို comment ပေးတာဟိုတခြားတငယ်ချင်းတွေရောပေးလို့ရတယ်နော်အဲ့တော့အဲ့မှာတို့ကဘာတွေ့သေးလဲဆိုတော့အခုဆိုရင်ဒါကအခုဟို slicer လေးသုံးထားတယ်ဟုတ်တယ်ဟော country slicer လေးအဲ့ country slicer မှာအခုပါနေတာ blank ဆိုတဲ့ data ပါနေတယ် slicer ကိုတစ်ချက်ရွေးကြည့်ရအောင်ဟုတ်တယ်ဆရာဟုတ်ဆရာဟုတ်အဲ့ဟုတ်အဲ့ blank data ရွေးမယ်ဆိုရင်ရောအဲ့တော့အဲ့ဒါမျိုးကမဖြစ်တင်ဘူးပေါ့နော်အဲ့တော့အဲ့ဆိုတို့ကဒါကြည့်တဲ့သူပါတို့က CEO ဆိုတော့ဒါကြည့်မယ်ပေါ့ဒါတို့ရဲ့ထားပါနားဟိုပါမျိုးအဲ့တော့အဲ့လိုမျိုးကြည့်မယ်ဆိုတဲ့အချိန်မှာတို့က blank ကြီးကိုဘာအတွက်ကြည့်ရမှာလဲပေါ့နော်အဲ့တော့ဘာလို့ဖို့လိုသေးလဲဆိုတော့အခုဒီ data analyst သမားတယောက်အနေနဲ့ကတော့ဟုတ်တယ် data တွေလိုမျိုးလိုက်ကြည့်တယ်ဘယ်လိုကြည့်လို့ရတယ်ဆိုတဲ့ဟာကိုလုပ်ပြီးတဲ့အချိန်မှာအခုဒီဟို UI ကိုတုံးပြနေရပေါ့နော်ဒီလိုမျိုးနဲ့ပြနေတဲ့အချိန်မှာBI ပေါ့နော် UI လို့ပြောတဲ့အချိန်မှာတို့က user interface ကိုပြောချင်တာအဲ့တော့အဲ့မှာအခုတို့အတွက်နောက်ဆုံး visual တွေတုံးပြီးတော့ဒါတော့ခုပြနေတဲ့အချိန်မှာကိုယ့်ရဲ့ data ကိုကအကောင်းဆုံးပြန်ပြနိုင်မလို့တာပေါ့နော်အဲ့ဒီအချိန်မှာအခုလိုမျိုး blank ဆိုတဲ့ဥစ္စာမျိုးကတို့ကဖြုတ်ချခဲ့လိုက်လို့ရတယ်ဟုတ်ကဲ့ဆရာဟုတ်အဲ့ဒါဘယ်နာလေးမှချိန်ရတယ်ကျွန်တော်ဒီဟာကိုဒီချက်သတိလုံးဝမထားမိလိုက်ဘူးဒီချက်ဒီအဲ့ကျွန်တော်ဒီဟာဟုတ်ဟုတ်နဲ့နေတော်တော်ဒီနှစ်ခုနဲ့နေတော်တော်တိုင်ပတ်လိုက်တော့လေဒီအဲ့ဟုတ်ဒီဟာကိုမျက်စိထဲမှာဒီတိုင်းပဲသတိမထားမိလိုက်တာချက်ဟုတ်ဟုတ်အဲ့တော့ဟိုသတိမထားပေးလိုက်တဲ့အချိန်မှာတို့ရဒါဘာပြန်လုပ်ဖို့လိုလဲဆိုတော့ develop လုပ်ပြီးရင် testing ဆိုတဲ့ဥစ္စာလိုတာပေါ့နော်ဟုတ်အဲ့ဒါလေးဟုတ်ဒါအတွက်ဒါ ဟုတ်ကဲ့ဆ feedback ရာတစ်ဟုတ်ခုပေါ့နော်ဟုတ်ဟုတ်ဆရာအဲ့တော့ဟုတ်အဲ့မှာဟုတ်အဲ့တော့အဲ့မှာအခုအဲ့ black data ကိုဘယ်လိုဖြောင်းအောင်မလဲဆိုတဲ့ဟာကိုတစ်ချက်ဒါတိုင်းစဉ်းစားကြည့်ပေါ့နော် okay အဲ့မှာအခုသားပြောသလို individual တွေမှာဒါအရန်တိုင်ပတ်သွားတယ်ပေါ့တိုင်ပတ်တဲ့ဆိုတဲ့နေရာမှာဘယ်နေရာကသားအတွက်တိုင်ပတ်တာလဲဟိုအခုဒီ chat ကိုသုံးမဲ့ချိန်မှာပေါ့နော်ဒီဟုတ်ကျွန်တော်ဟိုဟာဘယ်ဟာမျိုးဖြစ်လဲဆိုတော့ဟို तू ကဟိုအစပိုင်းဒီ data တွေထည့်လိုက်တဲ့ချိန်မှာဒီအခုတကယ်တော့ဖြစ်ရမှာပြောင်းပြန်ဖြစ်ရမှာပေါ့နော်อืဒီมဒီဟုတ်တယ်ခုဒီ line နဲ့ဒီကောင်လေးနဲ့ပေါ့နော်ဒီ chart တွေอืနဲ့ကมပြောင်းပြန်ဖြစ်ရမှာပေါ့နော်อืมအဲ့မှာစစอืมချင်းမှာဒီချက်ဒီအကုန်လုံးကတူတူကြီးဟိုပေါ့နော် direct proportional ဖြစ်နေတာပေါ့နော်အဲ့ဖြစ်ဟုတ်တဲ့အချိန်မှာကျွန်တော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 ့ပြင်လိုက်ရတယ်ချက်ဟိုဘာကြောင့်လဲပေါ့နော်အဲ့မှာတော်တော်တော့ပြင်ဟုတ်လိုက်ရတယ်ချက်အဲ့မှာရှေ့ပိုင်းအစကတော့ဒီအထူးသဖြင့်ဒီ1930ဝန်းကျင်ပေါ့နော်အဲ့လိုဟာမျိုးတွေပါနေတယ်ဆိုတဲ့ဟာမျိုးမှာကျွန်တော်အဲသူက data ကဟိုပေါ့နော်သူကမြင့်လိုက်နှိမ့်လိုက်ပုံစံမျိုးဖြစ်သွားပါတော့အစပိုင်းမှာအဲ့ဒီဟာကိုอืมစပြီးလုပ်တဲ့အချိန်မှာတော့ကျွန်တော်ကနည်းနည်းပြောင်းပြန်ဖြစ်သွားလဲပါတယ်ဒီချက်
ဒီ line ရဲ့ဒီဟိုသွားတဲ့ခုနှစ်လေးတွေပေါ့နော်အဲ့ဒီဟာလေးတော့တော်တော်ပြင်လိုက်ရရှင်ဒီအစစချင်းတော့မစဉ်းစားလိုက်မိဘူးပေါ့နော်ပြီးလိုက်တော့မှဒီ data အစတော့ data ထွက်ဒီ data တွေထည့်လိုက်တယ်ပေါ့နော် data ထည့်လိုက်တယ် visual ထည့်လိုက်တယ်အဲ့မှာသူ့အနေနဲ့သူပေါ်လာတယ်ပေါ့နော်ဒါပေမဲ့ပြန်ပြီးတော့ကြည့်လိုက်တော့ဒီ data ကြီးကတစ်ခုခုတော့လွဲနေရပေါ့နော်အဲ့လိုမျိုးလေးပြန်စဉ်းစားလိုက်မိတဲ့အချိန်ကြာမှာဒီပြင်လို့အဆင်ပြေသွားတယ်တော့ဒီချိန်ဟုတ်ဟုတ်အဲ့ဒါဒါအခုစဉ်းစားရဲဟဲ့မှာကိုအခုကိုတကယ်တော့လွဲနေသေးဘောနော်ဟုတ်ဟုတ်သူကဘာဆရာဟုတ်လဲဟိုကြည့်ပြီးတော့ပြောလိုက်တာလဲဆိုတော့ဒါအခု axis နှစ်ခုသုံးထားတယ် average time modality အတွက် axis တစ်ခုပါတယ်ဒီဘက်က voicing အတွက်ကတစ်ခုပါတယ်အဲ့မှာပြနေတဲ့ number တွေပေါ့နော်အောက်က0 level ကစတယ်0ပြီးရင်ဒီဘက်က voicing မှာကျတော့20ဖြစ်သွားတယ်ဒီဘက် ဟုတ်ဆရာ time ဟုတ် modality မှာကျတော့2ဖြစ်နေရပေါ့နော်အဲ့လိုမျိုးလေးရလဲဒါလွဲနေသေးရပေါ့နော်အဲ့ဒါတွေပါဒါချိန်ရမှာနော်ဟုတ်အဲ့တော့အခုဒါဆိုတော့ဘာအခက်ခဲသားတိသွားလဲဆိုတော့အခုဒါကိုယ်တိုင် project လုပ်ကြည့်လိုက်တဲ့အချိန်မှာvisual တွေလုံးနေတဲ့နေရာမှာလည်းအခက်ခဲရှိနေသေးရပေါ့နော်အဲ့လိုမျိုးအခက်ခဲလို့ရှိတဲ့အချိန်မှာကိုကanalyst လို့ပြောနေတဲ့အခါမှာပိုးတောင်သတိထားရတာတွေအများကြီးဖြစ်တာပေါ့နော်အဲ့တော့အခုဒါအခုပြောတော့ဒါတရားဆိုသတိမထားလိုက်ဘူး testing မလုပ်လိုက်မိဘူးနော်အဲ့တော့အဲ့လိုမျိုးဒါအခုchampion တွေမဟုတ်အကုန်လုံးရဲ့ဒါကိုပြောပြပါပေါ့နော်အကုန်လုံးကဒါစဉ်းစားရမယ်လုပ်ရမယ်အပိုင်းတွေပေါ့နော်ကျွန်တော်တို့ဆိုလည်းဒါအခုလုပ်ကြရတယ်ဆိုတဲ့အချိန်မှာအခုဒီ page လေးတစ်ခုထွက်သွားတယ်ဆိုတဲ့အချိန်မှာအဲ့ page တွေကိုအကုန်လုံး testing လုပ်ရတယ်နော် testing လိုက်ကြည့်ရတဲ့ဒီ data ထားပါတော့ country ထဲမှာဝင်နေတဲ့ data မှန်လားမမှန်လားလဲကြည့်ရမှာပဲနော် slicer လေးထဲမှာပါနေတဲ့ data မှန်လားမမှန်လားလဲကြည့်ရမှာအဲ့တော့ဘာလို့ဆိုတားမှာက10နိုင်ငံရှိတယ်ဒါပေမဲ့ဒီမှာပါနေတာ9နိုင်ငံပဲဆိုအဲ့ data မှားနေပြီနော်အဲ့တော့ဒါမျိုးအဲ့တော့အခုဆိုလဲတောင်းလိုက်တဲ့ chat တွေရှိတယ်ဒါပေမဲ့ဒီ chat တွေပေါ်မှာပေါ်နေတဲ့ data တွေကကောမှန်နေတာပေါ့အဲ့ဒါတွေပါလိုက်ကြည့်ရတာအဲ့တော့အခုvisual ဘိုင်းဆိုရင်တော့လွယ်နေတဲ့အောင်တော့ထင်ပေမဲ့ဒီ visual တစ်ခုထိပြီးသွားပြီးတဲ့ချိန်မှာအကုန်လုံးကလိုက်စေရအများကြီးပေါ့နော်အဲ့တော့ testing phase တွေနဲ့အတူတူကိုယ့်ရဲ့ data ပြနေတဲ့ဥစ္စာကော requirement အခုဆိုတော့ဒါတို့ကကိုယ်တိုင် develop လုပ်တာနော်ကိုယ်တိုင် develop လုပ်တယ်ကိုယ်တိုင်ပဲ requirement ဒါဖြစ်ချင်ပါတယ်ဆိုတာအခုတကယ်လုပ်ငန်းခွင်ထဲမှာဒါတောက်လေကိုယ်တိုင်အလုပ်လုပ်နေတဲ့သူဆိုပိုသိတာပေါ့နော်အဲ့တော့အဲ့မှာဆိုရင်ဘာလဲဆိုတော့ဒီ requirement ကကိုယ်တွေပေးချင်တဲ့ customer က client ပေါ့နော် client ကနေမှပေးချင်လိုချင်နေတဲ့ဥစ္စာဟုတ်လားမဟုတ်လားဒါအကုန်လိုက်ကြည့်နေရမှာနော်အဲ့တော့ဒါလေးကအကုန်လုံးတော့ဒါပြောပြတာပါနော်ဟုတ်အဲ့တော့ဒါcomment ပေးရင်းနဲ့ပေါ့နော်အခုဒီလိုမျိုးလေး project လုပ်ခိုင်းပြီးတော့ presentation လုပ်ခိုင်းတာကလည်းတို့ကဒီလိုမျိုး effect ကိုရစေချင်လို့ပေါ့နော်ဒီလိုမျိုး effect ဖြစ်တဲ့ဥစ္စာလေးဘာလို့ဆိုတော့တို့ရရှိကသင်တန်းလက်ချပေးနေတော့နောက်က live လုပ်တဲ့ live ဒီလိုမျိုးပဲတွားထားတာပေါ့နော်ဘာလို့ဆိုကိုတိုင်း develop မလုပ်ကြည့်ရသေးတဲ့အတွက်ဒီမှာဖြစ်နေတဲ့အတွေ့အကြုံမရှိသေးဘူးပေါ့နော်အဲ့လိုမျိုးဒါကိုရစေဖို့အတွက်အခုလိုမျိုး project ထည့်ထားတာပေါ့နော် project လုပ်ရမယ်ဆိုတဲ့ဥစ္စာအဲ့တော့ဘာရဲမဟုတ်ဘူးတစ် page လုံးနှစ် page လုံးလို့အဲ့မှာကိုတိုင်းလုပ်ရတဲ့အတွေ့အကြုံနဲ့နောက်သင်တန်းဆိုတဲ့အတိုင်းနားထောင်နေလုပ်နေရတဲ့အနေထားနဲ့မတူဘူးပေါ့နော်အဲ့လိုပဲအခုလုံးဝ industry တွေကိုဝင်သွားတယ် company တစ်ခုကိုဝင်တဲ့အချိန်မှာလည်းဒါမျိုးတွေ့လာမှာပဲအဲ့တော့အဲ့ဒါမျိုးတွေအတွက်ကိုကအခုကတည်းကကျတို့တို့တွေကဒါမျိုး experience ကိုလည်းပေးချင်တာပေါ့နော်အဲဒါကြောင့်ဟုတ် okay ဒါအပြင်ပေါ့နော်ဒါအပြင်ဘာရှိသေးလဲဆိုတော့အခုဒါဒီရှေ့ကပြောသလိုရှေ့ page တုန်းက overview page တုန်းကကျတော့1930ကနေနော်အခု second page ကိုရောက်တော့vice နဲ့ modality ကိုရောက်တော့ကြတော့1980ဖြစ်သွားတယ်ဒါလည်းဘာကြောင့်ဖြစ်သွားတယ်ဆိုတာဒါရှင်းသွားရပေါ့နော် data မရတဲ့အတွက်အဲ့ဒါဆိုကိုယ့်ရဲ့ page ကိုအစကတည်းက1980ကပဲစပြတဲ့တယ်နော်အဲ့တော့ဒါကြုံလာမှာနော် data ကိုကစားရတာတွေအများကြီးရှိမှာပေါ့နော်အဲ့တော့ခု power သုံးနေတဲ့အချိန်မှာလည်းလွယ်ကူမနေဘူးတလို့မျိုး twist လုပ်ရတာတွေအများကြီးပဲညို့တော့သားပြောလို့ chat တစ်ခုကိုသုံးလိုက်တယ်ဆိုရင်တော့မှ twist တွေအများကြီးပဲရှိတယ်ပေါ့နော်အဲ့လိုအခက်အခဲလေးတွေဒါရှိပါတယ်ရှိတော့အဲ့ဒါကြားထဲမှာလည်းကိုယ်တွေနဲ့practice လုပ်ပေးဖို့ပေါ့နော်ဟုတ်အဲ့ဒါလေးထပ်ပြီးတော့ဒါ comment ပေးတာပါဟုတ်နောက်ထပ်တစ် page ကျဟုတ်တသွားဖို့ချင်ယ်ခုနကဟုတ်ဒီဟာလေးပြောဖို့ကြံသွားတယ်ဟုတ်ဟုတ်ဟုတ်ဒီမှာတော့ကျွန်တော်ဘယ်ဟာလေးကြုံလိုက်လဲဆိုတော့ဒီဒါပေါ့နော်အခုဟုတ်ဒီ chat ဒီမှာပြတယ်ဒီ child modality ကိုပြတဲ့ဟာဒီမှာကျတော့ तू ကအရေးအတွက်ကနည်းတယ်ပေါ့နော်တစ်ချက်များသောအားဖြင့်ကဟုတ်ဒီဟိုပေါ့10ဟိုပေါ့နော်အရေးအတွက်ကဟိုပေါ့နော်10ရဝန်းကျင်စသဖြင့်ပဲရှိတာပေါ့နော်ဒီ ဟုတ် vaccination မှာကျတော့ तू ကအရေးအတွက်ကများတယ်ပေါ့နော်အနည်းဆုံး20လောက်ကနေစဟုတ်တယ်သွားပြီးတော့နောက်ပိုင်းမှာ80ပေါ့နော်အဲ့တော့သူတို့နှစ်ခုကို ဟုတ် unit တူအောင်လုပ်လိုက်တဲ့အခါမှာကျတော့စစချင်းမှာတော့ unit တူသွားပြီပေါ့နော် unit တူတော့ပြဿနာဒီ อืม chart တွေနဲ့ဒီကောင်နဲ့ကြည့်ရတာတော်တော်ကြီးရုပ်ဆိုးသွားပြီပေါ့နော်ဒီ line ကအပေါ်မှာပဲပြည့်နေပြီးတော့ဒီကျန်တဲ့ဒီ chart လေးတွေကကျတော့ तू ကအောက်မှာပဲစုဟုတ်ကပြုတ်ကိုအောက်မှာပေါ့နော်ညီနေ
အဲ့မှာအဲ့လိုဟုတ်တယ်မျိုးနှစ်ခုဖြစ်တဲ့အခါမှာရုပ်တော်တော်ဆိုးသွားအဲ့ဒါနဲ့ကျွန်တော်ကဒီဘက်အချမ်းကိုဒီ minimum value ကဟို0ကနေဟိုdata range ဟုတ်တယ် ကိုကျွန်တော် range ပြင်လိုက်တယ်ပေးလို့ရပေါ့နော် data range ကိုဒီကောင်ဟုတ်ဟို minimum 0ကနေကျွန်တော် maximum ကိုတွဲလောက်ပဲထားလိုက်တယ်ပေါ့နော်အဲ့ဒီဘက်မှာကျဟုတ်တော့ကျွန်တော်က minimum 0ဟိုဘက်မှာဒီ maximum ကိုကျွန်တော်ကဒီအဲ့အရေးအတွက်တစ်ခုကိုကျွန်တော်ပြန်ပြီးတော့ short ပလိုက်တယ်ပေါ့နော်တစ်ချက်အဲ့ဒီမှာဒီသူ့ရဲ့ line ပုံစံဟုတ်တစ်ချက်ဒီလိုပုံစံမျိုးလေးတော့ဖြစ်သွားတစ်ချက်ဟုတ်ဖြစ်သွားโอเคအဲ့ဒီစစချင်းကတော့တော်တော်ကြီးဟုတ်ကိုကြည့်ရတာရုပ်ဆုံးနေရတဲ့ချက်ဒီဟိုနှစ်ခုကမဆိုင်လိုမျိုးဖြစ်နေတာပါနော်အဲ့လိုမျိုးကျွန်တော် ဟုတ်ဟု range တ်ကို short လိုက်တဲ့အခါမှာအဲ့တော့ဟိုပြဿနာကဒီဘက်က unit နဲ့ဒီဘက်က unit နဲ့နည်းနည်းတော့လွဲသလိုတော့ပုံစံမျိုးတော့ဖြစ်သွားပါတော့ဒါပေမဲ့အဲ့ဒီဟာကြမှာလေဒီလိုပုံစံဟုတ်မျိုးကဖြစ်သွားမှာဖြစ်သွားပြန်ရောတစ်ချက်ဟုတ်ဖြစ်သွားဟုတ်အဲ့တော့အဲ့ဒါကိုဒါလောက်ကြည့်လိုက်တဲ့အချိန်မှာတိသွားတဲ့အချက်တွေပဲပေါ့နော်ဟုတ်အဲ့တော့အဲ့လိုမျိုးအချိန်ကြရင်လေကိုတွေကဟို client ကိုပြန်ညှိရတာပေါ့ဒါပါတော့ခုဒိုးကပြောလိုက်တာနှစ်ဖက်ကညီရမယ်လို့ဒိုးကပြောလိုက်တယ်ဒါပါတော့ပေါ့နော်ဒါဒိုး client လို့မြင်ကြည့်လိုက်တော့အဲ့အချိန်မှာခုဒါမဟုတ်ဘူးကျွန်တော်တို့ရဲ့ဒီ data အနေထားတွေကြောင်းဒီလိုလုပ်လိုက်ရပါတယ်ဆိုတဲ့ဟာကို client နဲ့ communicate လုပ်တဲ့အချိန်မှာတေချာပြောပြနိုင်ဖို့လိုတာပေါ့နော်ဟုတ်အခုလိုပြောပြသလိုပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါတစ်ချက်ဟုတ်ကဲ့ပါနောက်တစ်ခုဟုတ်ဒီ country ဟုတ် D type ပါနော်တစ်ချက်ဟုတ်ဒါမြုပ်သွားဟုတ်တာဟုတ်ဟုတ်ဒီမှာတော့တစ်ချက်ဒီကာဝယ်စီကသူက6မျိုးရှိရပါတော့ဒီ6မျိုးဆိုဟုတ်တော့ဒီသူ့ရဲ့ဟာကိုအလွယ်တကူကြည့်လို့ရအောင်ပါနော်ဒီမှာလဲကျွန်တော် blank ကဖြစ်သွားတော့မယ်တစ်ချက်ကျွန်တော်သတိမထားလဲမိတာဒီကျွန်တော်တကယ်တော့ ဟုတ် copy ဒီ slicer တွေကိုကျွန်တော် copy paste ယူလိုက်တယ်လို့ဖြစ်သွားတယ်ချက် copy paste ယူဟုတ်လိုက်တယ်ဒီဘက်မှာကျွန်တော်ဒီ sync လုပ်လိုက်တယ်ပေါ့နော်လုပ်လိုက်တော့ဟုတ်ဒီဒီဟာတွေပဲဒီအောက်က data တွေပဲ queue ဆိုင်လိုက်တဲ့အခါကျတော့ဒီရှေ့ရဟာမှာကျွန်တော်သိချာဒီ blank ကိုမလုပ်ခဲ့လိုက်တော့ဒီမှာဆက်ပါသွားတယ်ချက်ဟုတ်ဒီမှာ ဟုတ်ရွှေ့လိုက်တယ်ဆိုရင်ဒီ vaccine ကိုမျိုးပေါ့နော်ဒီ vaccine ကိုမျိုးနဲ့ပတ်သက်ပြီးတော့cover ဖြစ်တဲ့အနေအထားတစ်ခုပေါ့နော်ဒါတစ်ခုချင်းစီနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုရင်ကြည့်လို့ရအောင်ပြင်ထားလိုက်တယ်တစ်ချက်နောက်တစ်ခုကတော့ဒီ table format ကလေးနဲ့ပေါ့နော်ဒီအဲ့ဒီမှာဒီ1980ကနေစပြီးတော့ဘယ်လောက်တိုင်းတာရှိရပါတော့ဒီမှာဆိုရင်တော့အဓိကဒီ vaccine ထုတ်ပေးတဲ့အရေးအတွက်တစ်ခုကဒီဟိုပေါ့နော်ဒီ increasing function နဲ့ဖြစ်လာသလားစသဖြင့်အလွယ်တကူကြည့်လို့ရအောင်ပေါ့နော်ဒီ visual လေးပြထားတယ်ဒီမှာတော့ဒီအဓိကကိန်းဂဏန်းတွေပေါ့နော် table နဲ့ပြလိုက်ဒီ metric ကိုသုံးလိုက်တယ်ရှင်အဓိကဒီအလွယ်တကူကြည့်လို့ရအောင်နော်1980ကနေစပြီးတော့နောက်ဆုံးဒီ2023စသဖြင့်ကြည့်လို့ရအောင်ဒီကောင်တော့ဒီမျိုးအဓိကတော့ကာဝယ်ဆေးတစ်ခုချင်းစီကိုဒီ type လုပ်ထားရတယ်ရှင်ဟုတ်ဟုတ်အဲ့မှာအခုဒီ type လုပ်တဲ့အချိန်မှာကျွန်တော်ကောက်ွယ်ဆေးအဲ့မှာရှေ့ရရေးထားတဲ့ HV3 လားရှေ့ဆုံးတစ်ခုကလေရှင်ဟုတ်တို့ကလေကဲ့ရှင်ဟုတ်မျဟုတ်က်မှန်မပါမမြင်โอเคဟုတ်ဟုတ်အဲ့ဒါဆို HV3 တစ်ခုတည်းပဲတို့ကကြည့်ချင်တယ်ဆိုရင်ရောအဲ့တော့ပြဿနာကျွန်တော်အဲ့ဒါတော့မလုပ်ထားလိုက်ဘူးရှင်ဒီကောင်အကုန်อืလုံးมကိုကျွန်တော်ပြဖို့ဆိုပြီးတော့ပဲလုပ်လိုက်တာပါနော်ရှင်ဟုတ်ဟုတ်အဲ့မှာအဲ့ဒီဟာမသားချက်ပါဘူးဆိုတာဟုတ်စဉ်းစားတဲ့နာဟုတ်ဟုတ်ဟုတ်အဲတော့တို့ကစကြတဲ့ဒါအခုဒီရှေ့ overview ကလေးอ่ะပေါ့เนาะ Asian ဒီအာဆီယံ overview ကလေးကဘာပါတဲ့လဲဆိုတော့ country လဲပါတဲ့လို့ဒါအဓိကပြချင်တယ် bison ရဲ့ types အမျိုးအစား category ပေါ့เนาะတို့ရဒါ bison ရဲ့ category အမျိုးအစားတွေပါတဲ့တယ်အခုဆိုရင်ဒါကဟို bison အတွက်ကိုပဲဒါကလောက်ကြတော့မယ်ဆိုပြီးပြောတဲ့အချိန်မှာတို့ဆိုဘာကာကွယ်ဆေးလဲပေါ့နော်ဒါကာကွယ်ဆေးကအများကြီးရှိရဟုတ်အဲ့တော့အဲ့ကာကွယ်ဆေးအမျိုးအစားဒါပါတော့အခုတုတ်ကွေးလာပါလားပေါ့နော်အဲ့ဒါတွေအတွက်အခုဆိုတာကိုဗစ်လာပေါ့အဲ့ဒါတွေအတွက်ပါအကုန်လုံးဒါကာကွယ်ဆေးသူများနိုင်ငံမှာじゃမွေးကြတဲ့ကာကွယ်ဆေးထိုးပေးထားတယ်ဟုတ်တယ်ဟုတ်အဲ့တော့အဲ့ဒီကာကွယ်ဆေးအမျိုးအစားတွေတို့ကတီးဖို့လိုသေးတာပေါ့နော်အဲ့မှာမှထားဒါ overview တော့မပါခဲ့သေးဘူးဆိုတော့ is okay ထားလိုက်အောင်ပြီးတော့ဟိုနောက်တဲ့ second page ဖြစ်တဲ့ bison နဲ့ modality ကြတော့ country လေးပါလာတယ်ပေါ့နင်းဒါလေးနဲ့တခုရလာတယ်ပေါ့အဲ့ဒါနဲ့အခုထပ်ကြည့်လိုက်တဲ့အချိန်မှာပါတဲ့နယ်ဆိုတဲ့ဟာပူပေါ်လွင်သွားတာပေါ့နော်ပါလဲဆိုတော့ bison type အမျိုးအစား category အုပ်စုပါတဲ့နယ်ပေါ့နော်ဟုတ်အဲ့တော့ဟုတ်ဟုတ်ရှင်ဒီ ဟုတ်ဟုတ် bison data ကြတော့ဘာတွေအနေနဲ့ရှိရလဲသူ့ရဲ့ column တစ်ခုတွေစီနဲ့ရှိနေရလားတာခဏ data ကိုခဏကြည့်အောင်ဘာလို့ဆိုတာဟိုဟာလေခုတို့က country လိုမျိုး bison ရဲ့ဥစ္စာတွေကအဲ့လို slicer အနေနဲ့သုံးမယ်ဆိုသုံးလို့ရလားလို့စဉ်းစားမိလို့မရသူဘူးထင်ကတော့ဒီချက်ဒါရဲ့ ကော်လန်တစ်ခု data စီနဲ့တွားတာဒီချက်ဟုတ်အဲ့ဆိုမဟောဖြစ် column တစ်ခုစီနဲ့ခဏအဲ့ကို metric မှာကြည့်အောင်ခဏဒီက year ဟို metric မှာဟုတ်မဟုတ် metric အာ metric ကိုဆက်လက်မှတ်ပါလားဒါ metric နဲ့သုံးထားတယ်လို့ပြောရင်อืมအဲ့မှာ column ဟိုကြည့်ချင်တာ year ရဲ့ okay မရဘူးဟို value တွေကတစ်ခုချင်းစီအဲ့ဆို slider လုံးလို့မရဘူးဟုတ်
ဟုတ်တယ်ဆ okay ရာဟုတ်ဒီမှာလေ value တွေထဲမှာအကုန်တစ်ခုချင်းစီသွားနေရဆိုတော့ဟုတ်ဟုတ်ဆ Vising ရာဟုတ်အမျိုးအစား Vising category ဆိုပြီးတော့လုံးလို့မရဘူးပေါ့နော်အဲ့တော့ဘာလို့ဟိုဖြစ်ဖို့လိုလဲဆိုတော့ကိုယ့်ရဲ့ data ကိုတော့teacher လေးဒါသိဖို့လိုမှာပေါ့နော်အဲ့ဒါလေးရှိမယ်ဒီမှာကပါနေတဲ့ဥစ္စာတွေကအကုန် auto တွေတုံးထားတာဒီမှာအကုန်မြင်နေရပြီဟိုမှာ HP နာမည်လေးဒါ rename လုပ်ထားလို့ဒီမှာ ဘာလဲ ဘာလဲ influencer ဒါ influencer type တို့ပါတော့အဲ့ဒါရဲ့အပေါ်တော့ rename တွေလောက်ထားတာသားခေါ်သုံးထားတဲ့ဥစ္စာတွေအဲ့ဒါတွေခေါ်သုံးထားတာ submission နေနဲ့ ဟုတ်ဆရာဟုတ်ဟုတ်ဟုတ် submission နေနဲ့ဆိုတော့ slider လေးလုံးလို့မရဘူးပေါ့နော် okay ဟုတ်အဲ့တော့ပိုပြည့်စုံနေတဲ့တကယ်data ကောင်းကောင်းပေါ့နော်ဒါကိုပြောချင်တယ်ဆိုတဲ့အခါကျရင်တော့လိုအပ်ချက်တော့ရှိနေသေးတာပေါ့နော်ဟုတ်အဲ့ဒါလေးပါနောက်ကျရင်ကိုယ့်ရဲ့ကိုယ်တိုင်လုပ်ငန်းခွင်ထဲမှာလုပ်ရပြီဆိုတဲ့အခါကျရင်လိုမျိုးလေးတွေပို့ထည့်ပြီးတော့လုပ်ပြီးပေါ့နော်ဟုတ်သိချလေဟုတ်ကဲ့ပါဟုတ်ကဲ့ပါနေဆရာဟုတ်ဟုတ်ဟုတ်အဲ့ဆို data ကအကုန်လုံးက Excel နဲ့ပဲလားဟုတ်တယ်ဆရာအကုန်ဟိုဒီ original ဒီ source data တွေအကုန်လုံးက Excel နဲ့ရလာတဲ့ဟာတွေကြီးပဲတယ်ဆရာဟုတ်ဟုတ်လက်ချက်အဲ့ဆို data source setting လေးကြည့်လို့ရလား transbound data transbound data မဟုတ် data source setting transbound data အောက်ထဲမှာပဲဒါဆိုနာ click လိုက်တယ် menu အောက်မှာပဲတခြားနောက်ကပြန်တဲ့သူတွေကို like ကြည့်ထားနော်တငယ်ချင်းလောက်ထားတဲ့ဟာကိုရောအဲ့လိုလောက်လားမလောက်လားတရား okay အဲ့မှာသူစီအောက်က okay Excel file နဲ့3 file download ဆွဲပြီးတော့ထည့်ထားဟုတ်ရဟုတ် okay ဟုတ်ဟုတ်ကဲ့ပါအဲ့တော့အရေးကြီးတဲ့ဒီ data source setting ပေါ့နော် data source ပေါ့နော် data source setting ကိုပြောချင်တာပေါ့အဓိကကိုယ့်ရဲ့ data ကဘယ်ကလာလဲပေါ့နော် external data ကလာတယ် external data မှာမှရဖို့အတွက်ကိုဘာမျိုးစာကိုသုံးထားလဲပေါ့နော်ဒီမှာကတော့ချမ်းမြေမောင်က Excel ကိုပဲသုံးထားတယ်ပြီးတော့ကျတော့model တွေဘာတွေပြင်ရသေးလား ဘယ်လိုမျိုးပြောချင်တာလဲဆရာ data model view လေ data model တွေပြင်ရသေးလားအဲ့ relationship တွေအိုးကျွန်တော်ပြင်ရတယ်ဒီဆရာဟိုပြင်ထားရလားရှေ့ပိုင်းကဟိုကျွန်တော်ဟိုပါပေါ့ဟိုကျွန်တော်ဒီမှာဟိုဟာလေ country year ဆိုပြီးတော့ကျွန်တော် column တစ်ခုစီတည်တံ့ပြန်ထည့်ရတယ်ပေါ့နော်ထည့်ပြီးတော့အစအဲ့ဟုတ်ဒီဟာတွေလည်းပြန်ချိတ်ရတာတို့ကျွန်တော်တော်တော်ပြန်ချိတ်လိုက်ရတယ်ဆရာချိတ်လိုက်ပြီးတချို့နေရာတွေမှာအော် ကြာဒီလွဲသွားတာတွေပါနေဆိုတော့အဲ့လိုမျိုးပြန်တော့ပြင်လိုက်ရတယ်ဆရာဟုတ်အဲ့ဒါကြပြန်တာအဲ့ဒါကြတော့သူက transbound data ပဲရှိသေးတာ data ကိုပုံစံဟုတ်ပြောင်းတာပဲရှိသေးတာပေါ့နော် column name တွေပါဟုတ်ပြောဆရာဟုတ်င်းနေဆိုတဲ့ဟုတ်ဟာဆရာဟုတ်ပြီးတော့အခုဒီမှာကတို့တွေ Power BI အတွက်ဆိုရင်ပေါ့နော်တို့တွေlecture တုန်းကလည်းပြီးခဲ့ပါတယ်ပေါ့နော်တခြားသူတွေလည်းတော့တီးတော့မှတ်မိမယ်ထင်တယ်အခုဒီ model ကတို့တွေရဲ့ model ကဘာနဲ့ပဲအသင့်တော်ဆုံးလဲဆို star schema နဲ့ပဲအသင့်တော်ဆုံးဟုတ်အဲ့တော့ဟုတ်ဆရာဟုတ်အာဟုတ်ဆို star schema ကိုနားလဲလို့လားအဲ့ဆိုဟုတ်ဆိုဟွာဟွာဒီချက်အဓိကကျွန်တော်ဟိုတနက်နေ့လျှောက်တင်သွားတာဒီ star scheme မှာပဲတင်သွားတာဟုတ်ဟုတ်ဟုတ်တယ်လေအခုတားရဲ့ဥစား start scheme မှာဖြစ်လားမဖြစ်ဘူးလားမဖြစ်ဘူးတစ်ချက်ဘယ်နာမဖြစ်နေလဲဆိုအခုဟွာပေါ့ဟိုဒီမှာကျွန်တော်က1 to 1ပုံစံမျိုးနဲ့ချိတ်ပလိုက်တာတစ်ချက်ဟုတ်ဒီမှာလုံးဝဒီကိုမထိတ်ရဟုတ်ဟုတ်မယ့်ဥစားလုံးဝကိုရှောင်ရမယ့်ဥစားပေါ့နော် Power BI ရဲ့ဒီဟာမှာ data အကုန်လုံးက1 to 1ကိုတားအခုဒီမှာ money to money တွေကိုချိတ်ထားတယ်ဟုတ်ပြီးတော့တစ်ချက်ဟုတ်ဟုတ်နောက်ပြီးတော့ table နှလုံးရဲ့ direction ကဘာတွေဖြစ်နေလဲဒီဟိုတော့ပြန်ဖြစ်နေပုံစံမျိုးပြောချင်တာတစ်ချက်ဟုတ်တယ်ဟုတ်ဟုတ်သွားပြန်ဖြစ်နေတာ boot direction ဖြစ်နေတာ boot direction ဖြစ်လို့မရအောင်နော်ဟုတ်အဲ့တော့ဟုတ်ဟုတ်ဖြစ်သွားတာကလည်းဒီ star schema model မဟုတ်တဲ့အတွက်ကိုဖြစ်နေရပါတော့အဲ့တော့အဓိကဒါလောက်ရမယ်ဒါဖြစ်သွားတဲ့ဟာဘာကြောင့်ဖြစ်လဲဆို auto detect တွေကြောင့်လည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့မှာပြင်ရမယ်ဆိုတဲ့ဟာဒီဖို့လိုတယ်ပေါ့နော်အဓိကအရေးကြီးဆုံးဒီ data model လောက်ရတဲ့ဥစ္စာအရန်ခက်တယ်ဒါပြောဆို data တွေရှောက်ချိတ်လိုက်တယ်ပေါ့နော်ရှောက်ချိတ်လိုက်တယ်အဲ့လိုရှောက်ချိတ်လို့လည်းမရအောင်
နော်ရှောက်ချိတ်ရဲဟိုဘာတွေရှောက်ပြင်လိုက်ဒီဟာရောက်ပြင်လိုက်ဟိုပြင်လိုက်တယ်ဒါပေမဲ့ချိတ်ရမယ့်နေရာမှာသူ့ရဲ့ concept ရှိတယ်ပေါ့နော်အဲ့တော့အဲ့ဒါလေးတွေလည်းထပ်ပြီးတော့ဒါလိုအပ်တယ်ပေါ့နော်အခုဒါကြီးကလောက်ထားတယ်ဆိုပေမဲ့တကယ်ဒီPower BI business intelligence ကိုဖြစ်စေတဲ့ကွန်ဟိုဟာနဲ့တော့ဒါမကိုက်ညီဘူးပေါ့နော်တို့တွေကဒါတော့ comment လုပ်ထားတယ် Power BI ပေါ်မှာရှိနေတဲ့ဒီ Power BI နဲ့ dashboard ကိုပြတဲ့ချိန်မှာပေါ့နော် data တွေကိုပြတဲ့ချိန်မှာဖြစ်ရမယ့် data model က star schema ပဲဖြစ်ရတာပေါ့နော်အဲ့တော့အဲ့ဒါမျိုးလေးဖြစ်ဖို့ပြင်ဖို့လိုတာပေါ့နော်အဲ့ဒီချိန်ကျရင်ကိုသုံးမဲ့table ကဘယ် table ကတော့ fact table ဘယ် table ကတော့ dimension table ဆိုတဲ့ဟာမျိုးလုပ်ဖို့လိုပါတယ်ပေါ့နော်အဲ့ဒါလေးလည်းဒါတစ်စင်းအနေနဲ့ကိုယ်တွေအနေနဲ့ပြန်ကြည့်ရမယ့်ဥစ္စာပေါ့နော်ဟုတ်အဲ့တော့အခုဒါကဟုတ်ဆရာဟိုဟုတ်ကြီးခဲ့တာလည်းဖြစ်နိုင်တယ်မကြီးခဲ့ပဲနဲ့လည်းဒီတိုင်းပဲချိန်ပြီးတော့ပဲ data ကြီးလောက်လာလည်းဖြစ်နိုင်မယ်ပေါ့နော်အဲ့တော့နောက်လူတွေ present မပြသေးတဲ့သူတွေရှိတယ်အဲ့နောက်လူတွေအခုဒီကိုယ့်ရဲ့ data model ကိုတစ်ချက်ကြည့်ထားမယ်နော်ဟုတ် star ပုံစံ star schema နဲ့ဖြစ်လားမဖြစ်လားပေါ့နော်ဟုတ်ဟုတ်ဆရာဟုโอเคပါတ်စတော့ကတော့ဒီဆရာဖြစ်တယ်ခင်ဗျဒီဟိုပါဟုဘောနော်အဓိကတ်ဟုတ်ဒီတစ်ခုချင်းစီမှာသူကဒီ submission year ဆိုတဲ့ဟာလေးတွေကပါနေအောင်ဒါပေမဲ့အဲ့ဒီမှာဒီဟိုတစ်ခုချင်းစီအောက်မှာသွားတဲ့ဟာဒီသားမကိုက်ဘူးဖြစ်သွားမှာလို့ရှင်မကိုက်တဲ့ခါဟုတ်မှာနည်းနည်းလောကကိုင်းတာခက်တော့ကျွန်တော်ကဒီဘက်တစ်ခုချင်းစီမှာချိတ်လို့ဒီဟိုဘက်ဒီဘက်ပေါ့နော်ဒီကွန်မွန်တစ်ခုခုပါအောင်ဆင်ပြအောင်ဆိုပြီးတော့ဒီကျွန်တော်ကဒီကွန်မွန် year ဟို country year ဆိုပြီးတော့ဒီ column တစ်ခုစီထပ်တူလိုက်တာပါနော်တိုးပြီးတဲ့ချိန်မှာကျွန်တော်အဲ့နှစ်ခုကိုပြန်ပြီးတော့ချိတ်သုံးလိုက်တဲ့ခါမှာဒီ star schema မဖြစ်တော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ကอืมချိတ်လို့တော့ရသွားလိုက်ပြီးတော့ data တော့အဲ့လိုမျိုးတော့ဒီကိုပြချင်တဲ့ဟာကိုပဲဟိုရမရဆိုတဲ့ဟာကိုပဲ target ထားပြီးတော့လုပ်လိုက်တဲ့ခါကျတော့အဲ့ဒီဟာတော့ရသွားอ่တယ်ဒါပေမဲ့ဒီမှာาဒီ star schema မဖြစ်တော့တဲ့ဟာကိုသတိမထားလိုက်ပြီးတော့တစ်ချက်ဟုတ်ဟုတ်ဟုတ်အဲ့တော့အဲ့မှာဘာထပ်ကွန်မန့်ထပ်ပြီးလို့ရလဲဆိုတော့ date တွေပဲစောက်လိုက်ပါတော့အဲ့ဒါလေးဆိုပို့အဆင်ပြေသွားလိုက်မယ်နော်ဟုတ်ဟုတ်ဆရာဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ဟုတ်နောက်ပြီးတော့ရီယာကြီးနဲ့အဲ့လိုမျိုးရီယာကိုကီးအဖြစ်ထားပြီးတော့ချိတ်တယ်ဆိုတာလုံးဝကိုမရှိတဲ့အရာပေါ့နော်ဟုတ်โอเคဟုတ်ပါပြီအဲ့ဆို date တွေပဲလေးဒီမှာထည့်ပြီးတော့မှဒါကိုယ့်ရဲ့အခုဒီနေ့တို့ဒါတို့မြင်သလောက်ပေါ့နော်မြင်သလောက်နဲ့ဒါဟိုဒါ comment ပေးကြည့်လိုက်တာပေါ့နော်ဟုတ်အဲ့ဒါလေးဒါထပ်ပြီးတော့အချိန်ရမယ်ဆိုတော့လည်း enhancement အနေနဲ့ထပ်လုပ်ပေါ့နော်ကိုယ်တွေလည်းဒီဒါပါတော့ဒါဆိုဒီ project ဒီလုပ်နေတဲ့ dashboard ကိုတနေရာမှာသုံးမယ်ဆိုရင်တော့လည်းထပ်ပြီးတော့ enhancement လုပ်ပေါ့နော်ဟုတ်တခြားတငယ်ချင်းတွေရောခုချင်းမြင့်မောင်ရဲ့ project အတွက်ကိုဘာ comment ပေးရရှိလဲမေးချင်တာရှိလဲမေးလို့ရရယ်နော်ဟယ်လိုဟယ်လိုဟုတ်ဟောတော့အဲ့ခုနဒီရှယ်ပြောတယ်ပဲ date တွေပဲထည့်ပြီးတော့အဲ့ slicer တွေတော့ဟောလို့ဒီကျွန်တော် title နဲ့ဟောတွားတင်တယ်ထင်ဟုတ်ဟုတ်တယ်ဟုတ်ဟုတ်โอเคတခြားတငယ်ချင်းတွေရောဒီနေ့ကဘယ်နှစ်ယောက်ပဲလာလဲဆိုတော့5 ယောက်ပဲโอเคအဲ့ဟို6 ယောက်ဟုတ်โอเคဟုတ်အဲ့ဆိုတော့ဟိုတချမ်းမြေပါတခြားရောဘာပြပါဖြစ်เสียရှိသေးလဲမရှိပါဘူးတစ်ချက်လုတ်ကြည့်တော့မလုတ်ဘူးဆိုတာသဘောပေါက်လားအဲ့ဒါပါဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်တော်တော်တော့လုတ်အဲ့ဖို့လိုဒါလေးပို့ကြသေးတယ်နော်ဟုတ်ဟုတ်ဆရာတယ်ရှင်ဟုတ်ဟုတ်ဟုတ်ကဲ့ပါဟုတ်